ကုံမြတ်တဲ့စိတ်ကမ်းမဲဆန္ဒနဲ့အမှတ်62ရပ်ကွက်ကမဲယုံဆောင်ကြည့်တဲ့အမျိုးသမီးငယ်တွေကိုကြံ့ခိုင်ရေးပါတီဝင်တချို့ကညဉ့်ညမ်းစွာချင်းချောက်ပြောဆိုမှုပြုလုပ်ခဲ့တဲ့အတွက်အုပ်ချုပ်ရေးအဖွဲ့ဝင်တွေကိုတွားရောက်တိုင်ကြားမှုပြုလုပ်ခဲ့တယ်လို့သိရပါဗျ။မေခါသမားပြောတယ်ဘယ်သူမှဒီမှာတော့လာဆဲသွားတာပေါ့နော်။ကျွန်မတို့ပြောတာမဟုတ်ဘူးဆိုတာကိုတော့ပြောပြလိုက်တယ်အဲ့တော့တိုက်တဲ့ကောင်မပြောတောက်လို့မဆိုင်ဘူးငါမှကဓာတ်တော့မပါဘူးဓာတ်တွေကလီးတောင်းမပါဘူးပြောပြီးတော့ဥမာပါလာတောင်းကြွားရဲ့လေကျန်းခံရေးပါတီဝင်လူငယ်ကဓာတ်နဲ့ချင်းချောက်ခဲ့တဲ့အပြင်ညဉ့်ညမ်းစွာလည်းပြောဆိုခဲ့တဲ့အတွက်ကာယကံရှင်တွေကမကျေနပ်နိုင်ပဲရက်ွက်အုပ်ချုပ်ရေးမှူးရုံးကိုတွားရောက်တိုင်ကြားတဲ့အခါအုပ်ချုပ်ရေးမှူးကကျန်းခံရေးပါတီဝင်တွေဘက်ကလိုက်ပါပြီးရဲစခန်းမှာအမှုမဖွင့်နိုင်အောင်လိုက်လံတားဆီးခဲ့တယ်လို့သိရပါဗျ။ဒီလိုသားဆိုကျွန်မဒီလိုပဲပြောသွားတာ။ညဉ့်ရှိမှဆိုလို့ကျွန်တော်ပြောတာ။အဲ့တော့ခေါ်မယ်ငါတို့ရုံးမှာရှင်း။ဟုတ်ကဲ့အဲ့ဒီမှာရှင်းပါ။ဘောအဲ့ဒီကျွန်တော်မပြည့်စုံဘူးကိုယ်နာမည်ဘယ်လိုခေါ်လဲမသိဘူးကျွန်တော်ပေါ်မျိုးပါပေါ်မျိုးဟုတ်ကဲ့ကျွန်တော်မပြည့်စုံချင်ပါဘူးသူတို့လည်းကျွန်တော်တို့ကပြဿနာလည်းမဖြစ်စေဘူးအဲ့ဒီလည်းကျွန်တော်ဒီဘက်ကနိုးလို့လည်းဘာမှမဟုတ်ဘူးအုတ်ချုပ်ရည်မှုရဲ့ဆုံးဖြတ်ချက်ကိုမကျေနပ်တဲ့အတွက်တကုံမြို့တစ်စိတ်ကဲမြို့နယ်အမှတ်62ရပ်ကွက်ကော်မရှင်ဖွဲ့ခွဲရုံးမှာအဆိုပါကိစ္စကိုဖြေရှင်းပေးဖို့တွားရောက်တောင်းဆိုခဲ့ပြီးကော်မရှင်မှာအမှုဖွင့်တိုင်ကြားခဲ့တယ်လို့သိရပါဗျာကြုံတရားသူ့မှာအနေကြားရောက်ရင်မဖြစ်နိုင်ပါဘူးကျွန်တော်တို့နဲ့အတူတူတရားကိုယ်တည်းနေတာတော့မဟုတ်လေအဲ့ဒါကိုယ်တည်းလို့ကျွန်တော်တို့ကဖြစ်နိုင်လေမဖြစ်နိုင်ဘူးဆိုတာရှေ့လာမယ့်အကန့်ကမှဘယ်သူမှပြောလို့မရဘူးဟုတ်လားနော်လေးရောဒီကဘယ်လိုသွားတော့အုပ်ချုပ်ရေးမှုနာမည်ဘယ်လိုခေါ်ပါလဲဦးမျိုးချစ်ဟုတ်ကဲ့ဗျာဟိုဒီအခုပေးထားတဲ့ report ကိုကျွန်တော်တို့ကမှတ်တမ်းတင်ထားတယ်ဦးလေးတို့လည်းမှလည်းအပ်ခဲ့တယ်တစုံတရာဆိုရင်တော့ပြဿနာမရှိအောင်တော့ဦးလေးတို့နည်းနည်းအဲတင်းသေးပါနော်ဦးမျိုးချစ်နော်ဟုတ်ပြီခင်ဗျာကျွန်တော်အုပ်ချုပ်ရေးမှုအုပ်ချုပ်ရေးမှုဟုတ်ပါတယ်ကျွန်တော်တို့တော့တင်းသေးပဲကျွန်တော်တို့တော့တင်းသေးပဲတော့တင်းသေးပါဟုတ်တယ်ပို့ပါအမှန်ပါမဘာမှစိုးရင်ရမလို့အမှန်ကလည်းမပေါ်မပန်းနဲ့မှပြည်သူဘက်ကအမှန်တရားသတင်းပေးတဲ့အတွက်ကျေးဇူးတင်ပါတော့ဆင်းပါတယ်အခုလိုမျိုးမဲမတမာမှုတွေချင်းချောက်မှုတွေကြားကတကုံမြို့တစ်စိတ်ကဲမြို့နယ်မှာအမျိုးသားဒီမိုကရေစီဖွဲ့ချုပ်ကဝင်ရောက်ရှင်ပြိုင်တဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းဒေါက်တာမြို့အောင်ဟာမဲအပြတ်သက်80ရာခိုင်နှုန်းနဲ့အနိုင်ရရှိသွားပြီဖြစ်ပါတယ်။ဒီမှာတော့တကုံစိတ်သားအစ်စ်ကားကမျိုးသူမြင်သာအားလုံးကျမ်းမာချမ်းသာကြပါစေ။ဒီမိုကရေစီအရေးကိုတက်တက်ကြွကြွထမ်းဆောင်နိုင်ကြပါစေ။အားလုံးကျေးဇူးတင်ပါတယ်။ဧပြီလ၁ရက်နေ့ကြားဖြတ်ရွေးကောက်ပွဲမှာပြည်သူလူထုဟာမကြောက်တရားကိုလက်ခံထားပြီးမိမိတို့ခွင့်ရေးအတွက်တိုက်ပွဲဝင်ခဲ့ကြတဲ့အတွက်အမျိုးသားဒီမိုကရေစီဖွဲ့ချုပ်ဟာမဲဆန္ဒနဲ့အားလုံးမှာအနိုင်ရရှိသွားခဲ့ပြီဖြစ်ပါရဲ့ရှင်။